အခုပြောမယ့်အကြောင်းကတော့ metabolic syndrome အကြောင်းပဲဖြစ်ပါတယ် metabolic syndrome အားဘာကြောင့်အရေးကြီးလဲဆိုလို့ရှိရင်သူကအရန်ကိုအဖြစ်များတဲ့ယောဂဖြစ်လို့ဖြစ်ပါတယ်ကမ္ဘာပေါ်မှာရှိတဲ့လူဦးရေရဲ့20ကနေ25%နှုန်းလောက်ဟာ metabolic syndrome ဖြစ်နေတယ်လို့ဆိုပါတယ် metabolic syndrome ဆိုတာယောဂတစ်ခုရဲ့နာမည်တော့မဟုတ်ပါဘူးသူကအနည်းဆုံး3မျိုးခန့်ဖြစ်တဲ့ကျန်းမာရေးပြဿနာတွေပေါင်းစည်းထားတဲ့အခြေအနေပဲဖြစ်ပါတယ်ဘာကြောင့်အရေးကြီးလဲဆိုရင်သူ့ကိုမထိန်ချုပ်နိုင်လို့ရှိရင်နောက်ဆက်တွဲအနေနဲ့အသက်အန္တရာယ်ပေးနိုင်တဲ့နှလုံးရောဂါလေးဖြတ်ခြင်းနဲ့အမျိုးအစားနှင့်သွေးကြိုရောဂါတွေဖြစ်နိုင်တဲ့အတွက်ဖြစ်ပါတယ်အဲ့တော့နောက်ဆက်တွဲဖြစ်နိုင်တဲ့ယောဂါတွေမှာဆိုလို့ရှိရင်မျိုးအစားနဲ့စီးကျိုယောဂါဟာ metabolic syndrome မရှိတဲ့လူတွေထက်စားလို့ရှိရင်9ဆကနေ9ဆအထိပိုပြီးတော့များဖြစ်စေနိုင်ပါတယ်နှလုံးရောဂါလည်းပဲ2ဆကနေ3ဆအထိပိုပြီးတော့ဖြစ်စေနိုင်ပါတယ်။ဦးနှောက်သွေးကြောပိတ်ခြင်းလေးဖြတ်ခြင်းဟာလည်း2ဆကနေ4ဆအထိပိုဖြစ်စေနိုင်ပါတယ်။နှလုံးနဲ့သက်ဆိုင်တဲ့အသေးဆုံးမှု cardiovascular death က2ဆပိုများစေနိုင်ပါတယ်။ non-alcoholic fatty liver disease လို့ခေါ်တဲ့အရက်မတောက်ပဲဖြစ်သောအသက်စီပုံယောဂါ4ဆကနေ6ဆအထိပိုဖြစ်စေနိုင်ပါတယ်။ကြောက်ကပ်ယောဂါ chronic kidney disease က2ဆကနေ3ဆအထိပိုဖြစ်စေနိုင်ပါတယ်။အဲ့တော့ metabolic syndrome မှာ5မျိုးထဲမှာ3မျိုးဖြစ်ရှိနေလို့ရှိရင် metabolic syndrome ဖြစ်တယ်လို့ခေါ်ပါတယ်။အဲဒီ5မျိုးကဘာလဲဆိုလို့ရှိရင်သွေးထဲမှာရှိတဲ့သွေးအဆီဓာတ် triglyceride များနေလို့ရှိရင် HDL cholesterol နည်းနေလို့ရှိရင် HDL cholesterol ကများရင်ကောင်းတယ်အဲ့ဒါမများဘဲနဲ့နည်းနေလို့ရှိရင်နောက်ပြီးတော့သွေးကြိုတက်နေရင်သွေးပေါင်ချိန်တက်နေရင် central obesity လို့ခေါ်တဲ့ဗိုက်လုံးပတ်ကျဲခြင်းဗိုက်ပူနေလို့ရှိရင်ပေါ့နော်တခုချင်းကိုပြန်ပြီးပြောမယ်ဆိုရင် central obesity ဘိုင်လုံးပတ်အကျယ်ဟာယောက်ျားမှာ90 to 102 cm ထက်ကျော်ရင်မိန်းမမှာ80 to 88 cm ထက်ကျော်နေလို့ရှိရင်အဲ့မှာလဲ Asians တွေအာရှတိုက်သားတွေဟာရှေ့ကနည်းတဲ့ခဏကိုယူရမှာဖြစ်တဲ့အတွက်ယောက်ျားမှာ90မိန်းမမှာ80 cm ထက်ကျော်နေရင်ပေါ့နော်နောက် triglycerides ကကြတော့ more than 150 mg per deciliter ဒါမှမဟုတ်အဲ့အတွက်ဆေးတောင်းနေလို့ရှိရင်ပဲဖြစ်ဖြစ် HDL cholesterol ကတော့ယောက်ျားမှာ40မိန်းမမှာ50 mg per deciliter ထက်နည်းနေလို့ရှိရင်သွေးပေါင်ချိန်ကတော့130-85 mm mercury ထက်များနေရင်သို့မဟုတ်အဲ့အတွက်ဆေးတောင်းနေလို့ရှိရင်အစာမစားမီသွေးကြို fasting sugar ကတော့ more than 100 mg per deciliter 5.6 millimoles per deciliter ထက်ကျော်နေရင်ပေါ့နော်အဲ့တော့စီးကြိုကတော့125 mg per deciliter 7 millimoles per deciliter ဆိုတော့အဲ့လောက်တော့မများသေးဘူးပေါ့ pre-diabetes လောက်ဖြစ်နေပြီဆိုလို့ရှိရင်ပေါ့နော်ဘာကြောင့်ဖြစ်ရလဲဆိုရင်တော့ metabolic syndrome ဟာမျိုးရိုးကြောင့်လည်းဖြစ်နိုင်ပါတယ်ဒါပေမဲ့အဓိကကတော့အဝလွန်ခြင်းကြောင့်ဖြစ်တာဖြစ်ပါတယ်အဲ့ဒါအဝလွန်တာလည်းဘာကြောင့်လဲဆိုရင်ကျန်းမာရေးနဲ့မညီညွတ်တဲ့အစားအသောက်တွေစားတာကိုယ်လက်လှုပ်ရှားမှုနေတာတွေကြောင့်ဖြစ်ပါတယ်နောက်တစ်ခုကတော့ insulin resistance insulin hormone ကိုမတုံ့ပြန်ခြင်းအသက်ကြီးရင်လာခြင်းနောက်ဟော်မုန်းနဲ့ဆိုင်တဲ့ယောဂါတွေဖြစ်တဲ့ polycystic ovary syndrome တို့ underactive thyroid level မှာရှိတဲ့ thyroid gland ကအလုံးသိမ့်မလုံးရမယ်ဖြစ်နိုင်ပါတယ်စိတ်ဖိစီးမှုများခြင်းအိတ်ချိန်မလုံးလောက်ခြင်းတို့ကြောင့်လည်းဖြစ်နိုင်ပါတယ်ကာကွယ်ခြင်းနဲ့ထိန်းချုပ်ခြင်းအနေနဲ့ကတော့ metabolic syndrome ဟာနောက်ဆက်တွဲအနေနဲ့အန္တရာယ်ရှိတဲ့ယောဂါတွေဖြစ်နိုင်ပေမဲ့ကာကွယ်နိုင်တဲ့ကုသနိုင်တဲ့ယောဂါဖြစ်တဲ့အတွက်ကာကွယ်ဖို့အင်မတန်ကိုအရေးကြီးပါတယ်အဲ့တော့အဓိကကတော့ဘဝနေထိုင်မှုပုံစံပြောင်းလဲခြင်း lifestyle modification လုပ်ပေးရမှာဖြစ်ပါတယ်ကိုလေးချိန်ကို5 to 10% လောက်ထိလျှော့ချနိုင်တာနဲ့ metabolic syndrome ကပြန်ပြီးတော့ reverse ဖြစ်နိုင်ပါတယ်အဲ့အတွက်ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေစားမယ်ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေစားဖို့ဆိုလို့ရှိရင်ရှေ့က slide တခုကျွန်မပြောထားတာရှိပါတယ်အဲ့ဒါလေးကိုပြန်ကြည့်နိုင်ပါတယ်လေ့ကျင့်ခန်းကိုတစ်ပတ်ကို150မိနစ်လုပ်ပေးတာလမ်းသွက်ရှောက်တာတို့ aerobic လုပ်တာတို့နောက်စိတ်ဖိစီးမှုလျှော့ချဖို့ဆေးလိပ်ဖြတ်ဖို့အရက်လျှော့တောက်ဖို့အိတ်ချိန်ကို9နိုင်ရ9နိုင်လောက်တဲ့အိတ်ချိန်ရှိဖို့အဲ့ဒါတွေလုပ်ပေးနိုင်ပါတယ်ဒါတွေနဲ့မှထိန်းချုပ်လို့မရလို့ရှင်သွေးတိုးနေပြီအဆီဓာတ်တွေများနေပြီဆိုလို့ရှိရင်တော့လိုအပ်လို့ရှိရင်ဆေးတောက်အောင်မှာဖြစ်ပါတယ်နောက်ပြီးတော့သွေးမှန်မှန်စစ်ဖို့လည်းလိုအပ်ပါတယ်နေကုန်းကြုံအနေနဲ့ဆိုရင်သတိမထားပြီးရစီးကြိုနှလုံးလေးဖြတ်ခြင်းကဲ့သို့အန္တရာယ်ကြီးမားတဲ့ယောဂါတွေဖြစ်နိုင်ပေမဲ့ကြိုသိမယ်ဆိုရင်တော့ကာကွယ်ထိန်းချုပ်နိုင်တဲ့ယောဂါဖြစ်တဲ့အတွက်အဓိကကျတဲ့ဘဝနေထိုင်မှုပုံစံပြောင်းလဲခြင်း5 to 10% weight လျှော့ခြင်းကျန်းမာရေးနဲ့ညီညွတ်တဲ့အစာစားခြင်းလေ့ကျင့်ခန်းမှန်မှန်လုပ်ခြင်းဆေးလိပ်အရက်ရှောင်ခြင်းစိတ်ဖိစီးမှုလျှော့ခြင်းအိတ်ချိန်လုံလောက်အောင်အိတ်ခြင်းဆေးမှန်မှန်တောက်ခြင်းဆေးမှန်မှန်စီခြင်းတို့နဲ့အန္တရာယ်ကိုကြော်လွှားနိုင်မှာဖြစ်ပါတယ်